ညီမစစ်တဟာလူတိုင်းကိုကာကွယ်ပေးရမယ်လို့၎င်းတို့ကပြောပါတယ်။ညီမစစ်တဟာအမုံတရားအမုံစကားခွဲခြားဆက်ဆံမှုလူနည်းစုအပေါ်စံဖတ်မှုတွေကိုတားဆီးဖို့တာဝန်ရှိတဲ့အပြင်ပြည်သူတွေအပေါ်လူမျိုးတုံးတက်ဖြတ်မှုပိတ်ပင်တားဆီးရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်အဲလဲဝယ်ယူမှုနဲ့အာတူပီဆိုင်ရာကုလသမဂ္ဂအထူးအကြံပေးမိုဘလီကာတို့ကပူးတွဲထုတ်ပြန်ချက်တစ်ခုအတွင်းပြောဆိုခ
နောက်ထပ်တဲ့အင်တာဗောင်းအနေနဲ့မြန်မာနိုင်ငံတွင်စီးရေးပြည်ပခါကြောင့်နိုင်ငံတော်ပြုတ်ကွဲမဲ့အနေအထားသို့ရောက်ရှိနေပြီးငြိမ်းချမ်းသောနေနှံဖြစ်အဖြစ်ရှာရန်UWSC ကကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်တယ်လို့တင်ပြရရှိပါတယ်ရှင်။2021ခုနှစ်မြန်မာနိုင်ငံမတိမငြိမ်ဖြစ်ပွားတဲ့အချိန်မှစလို့ဝါပြည်နယ်အနေနဲ့မိမိရဲ့တမိုင်းအတွေ့အကြုံနဲ့သင်ခန်းစာကိုယူပြီးဝါပြည်နယ်ရှိ
ထို့သို့ရည်တည်ချက်ဟာအချိန်ကာလနှင့်အခြေအနေမျိုးမျိုးကြောင့်ပြောင်းလဲသွားမှာမဟုတ်ကြောင်းအီမူဝါဒမှာဝါပြည်နယ်တိုင်းနာပေါင်းစုံတို့ရဲ့အကျိုးနဲ့ကိုက်ညီတဲ့အပြင်မြန်မာနိုင်ငံတိုင်းနာပေါင်းစုံတို့ရဲ့အကျိုးနဲ့လည်းကိုက်ညီကြောင်း ပြည်သူလူထုရဲ့နေထိုင်မှုဘဝဟာမျှော်လင့်ချက်ကင်းမဲ့တဲ့အခြေအနေတို့ရောက်ရှိသွားကြောင်းကြေညာချက်မှာဖော်ပြထားတဲ့လို့သိရှိရပါတယ်။တိုင်းနာပြည်သူလူထုများမှာတိုက်ပွဲများအများဆုံးရပ်တန့်ရမျှော်လင့်ပြီးစစ်ပွဲကြီးပြန်လဲကောင်းမွန်လာခြင်းနဲ့နေထိုင်မှုဘဝပုံမှန်လေပတ်လာစေလို့တဲ့ဆန္ဒများပုံမှန်ပြင်းပြနေကြောင်းဝါပြည်သွေးစည်းညီညွတ်ရေးပါတီကကြေညာထားတယ်လို့သိရှိရပါတယ်။စစ်ရေးပြည်ပခန့်များ
ว่าปีนี้ก็ช่วงปีนี้มีเอาไปอภัยเว้ยยามานายเงี้ยเนี่ยอันนั้นด้วยปริพกาพิบวารีอภัยพมยาโก้อภิเษกทันที่ไกลตัวเลยปีดูรู้ยศิวายโก้เปลี่ยนเล่นนั่นทุสิยันเนี่ยเนี่ยส่งขวาตัวเลยปีดูรู้ดูโก้ลงจงนี้อามาขันจะสิสวะเนี่ยตัวเปลี่ยนยาวสิยันด้วยเจ้าหน้ามยาโก้ด้วยส่งส่วนในมือเปล่าเว้ยยังจะนอนที่เล่นมือส่งเพื่อเพื่อเชื่อตัวใจเลยอันนั้นได้ตัวมาจากเนี่ยว่าปีนี้เนี่ยเพื่อนยามานายเงี้ยยังจะเหยียดด้วยมีเอ
နောက်ထပ်တဲ့ရင်တစ်ပုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့အရှေ့မြောက်တိုင်းစစ်ဌာနချုပ်အနေနဲ့အမှတ်6ရပ်ကွက်အတွင်းမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်ဖွဲ့ MMDA နဲ့ပူးပေါင်းတပ်က 352 နှစ်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ထားပါရ 626 နေရာတွေအနီးမှာတိုက်ပွဲတွေဆက်ဖြစ်နေရလို့ဒေသခံတွေကပြောပါတယ်အခုကတိုင်းစစ်ဌာနချုပ်နေရာနဲ့ထားပို့တပ်နားတွေမှာလည်းဆက်ဖြစ်နေတယ်
ဆက်ကိုရနေ့ညနေပိုင်းကလည်းမြို့ရဲကနေတင့်ကားတွေတိုင်းဆက်ဌာနချုပ်ဘက်ကိုအများကြီးထွက်သွားတာတွေ့ရတယ်။ကိုကန့်အလန်နေထောင်ပြီးသွားတာလို့၎င်းကဆိုပါတယ်။တိုက်ပွဲဖြစ်နေတဲ့အမှတ်ကိုရက်ွက်နဲ့အမှတ်30ရက်ွက်ဒီမှာလက်နက်ကြီးကြီးထိမှန်လို့နေတချို့ပျက်စီးမှုတွေရှိနေပြီးမြို့ခံတွေကိုMMDA တပ်ဖွဲ့ကဖေးလွှတ်ရာကိုရွှေ့ပြောင်းခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်
နောက်ထပ်တဲ့တဲ့ပေါ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းတည်ငြိမ်ရေးအတွက်ပြည်သူနဲ့လက်တွဲကကာကွယ်သွားမည်ဖြစ်ပြီးသက်ဆိုင်ရာဖွဲ့စည်းများတွဲဆောင်ဆွေးနွေးရန်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ ဒေသတခုကတော့အခုကာလမှာအရင်တော့ကလို့ဆွေးနွေးမှုပုံစံမျိုးတော့ဟောက်မှာမဟုတ်တော့ဘူးလို့ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကဆိုပါတယ်။ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSC ဟာ၎င်းတို့ဗဟိုဌာနချုပ်လွယ်တိုင်းလျှံတွင်ဇူလိုင်လ26ရက်နေ့မှ27ရက်နေ့ထိကျင်းပတယ်2014ခုနှစ်6လပတ်အစည်းအဝေးနဲ့ပတ်သက်လို့ထုတ်ပြန်ရာတွင်ဆေးဟာနာသိမ်းဘွယ်ခြေနေရှမ်းမြောင်းတိုက်ပွဲများဖြင
ဒီနေ့အခါမှာဆေးရနာရှင်နေနဲ့ပူးပေါင်းတဲ့အကျိုးစီးပွားကာကွယ်ရေးကတော့စက်ပြီးတော့စောင့်ကြည့်ရမယ့်ကိစ္စဖြစ်တယ်လို့ပအိုးအမျိုးသားဖက်ဒရယ်ကောင်စီ PNFC ဥတွဲပြီးတော့ရှမ်းပေါင်ကိုကာကွယ်မယ်ဆိုရင်တော့အာနာရှင်စနစ်ကိုတက်ဆိုးရှီအောင်ကာကွယ်နေသလားလို့မေးခွန်းထုတ်เสียဖြစ်နေပါတယ်စစ်ကောင်စီဘက်ကိုရိမ်းရမယ့်အခြေအနေကာလမဟုတ်ဘူးလို့မှတ်ချက်ပေးလိုတယ်လို့ ပေါ်လူငယ်အစည်းအရုံးပြီးဝိုင်းဦးမှတာဝန်ရှိသူတို့ကပြောပါတယ်။ဒါအပြင်တပ်ဆိုင်ရာဖွဲ့စည်းများအနေဖြင့်မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးကအပြည့်အခက်ရစဲရေးဆောင်ရွက်နိုင်ကြရန်နဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရေးအတွက်တွေ့ဆုံဆွေးနွေးကဖြည့်ရှင်းဆောင်ရွက်သွားကြရန်RCSS ကတိုက်တွန်းထားတယ်လို့တင်ပြရရှိပါတယ်ရှင်။ နောက်ထပ်တဲ့အင်တာဗုတ်အနေနဲ့ဟာကားမြို့နယ်မှာပေါ်ဆောင်တဲ့ရုံးစစ်စင်ရေးနှစ်ပတ်တာအတွင်းစစ်တပ်ဘက်မှစတုံးတည်ဆုံကနှစ်ဦးအရှင်ဖမ်းဆီးနိုင်ခဲ့ကြောင်းချင်းဒေတာကာဝေးရေးတပ်ဖွဲ့ဟာကားCDF ဟာကားထံမှတင်ရရှိပါတယ်ရှင်။အရှင်ဖမ်းမိတဲ့စစ်သားနှစ်ဦးဟာဟာကားနဲ့ထန်တလန်ကြားရှိတိမစ်ဒေတာမှာဇူလိုင်လ16ရက်နေ့တွင်ဖမ်းမိခဲ့ခြင်းဖြစ်ကြောင်း၎င်းတို့က
ဟာကမထန်နလန်ဖတ်တို့စစ်ကူထွက်လာတဲ့စစ်ကြောင်းအားမိုင်းဖြတ်ထက်မဲ့တိုက်ခိုက်ရာစစ်သား9ဦးတေဆုံးပြီးခေခိုက်ဒဏ်ရာရသူများလည်းရှိခဲ့ကြောင်းစီဒီယားဟာကထံမှသိရှိရပါတယ်ဟာကနဲ့ထန်နလန်ကြားရှိအော်တိုတောင်အပါဝင်စစ်တပ်ရှိတဲ့အမာခံတပ်စခန်းများကိုချင်းမြို့သားတပ်မတော်စီအန်အေနဲ့ပူးပေါင်းအဖွဲ့များကထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီး အော်တိုတောင်ချီစစ်စခန်းတုံးခုအားတင်ပိုက်နိုင်ခဲ့ကြောင်းစင်လန်အင်ဖော်မေးရှင်းစင်တာကဇူလိုင်လ26ရက်နေ့တွင်ထုတ်ပြန်ထားတယ်လို့သိရှိရပါတယ်။အော်တိုတောင်မှာစစ်တပ်ရဲ့တပ်မခွနဆက်ခွန်လောက်ခံတည်ရင်များအထိုင်ချတပ်ဆွဲခဲ့ခြင်းဖြစ်ပြီးစခန်းလေးတိုက်ပွဲတွင်စစ်သား15ဦးသေဆုံးကာနှစ်ဦးအရှင်ဖမ်းမိခဲ့ပြီးလက်နက်ကြီးအများပြားသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါတယ်။ဒါ့အပြင်စ
Now that the bone in Yamanga Master, operator, company to cook chit, or you do Yamaga, Panshin at the tunnel, Lab Yang and Shinny thing. When at the Yazogo, Amak and Lin Lady Luz Suswega, a thing at a low toe library, Yajim Bay Lulu, a downshot, a low toe chin pizza.
A lot of Kayana when I'm Yatama, Dreya Shibarishim. Solana Sakuyani, Oridu Yamaga, when I'm Yatama. Insurance, Ama Kamiago, Bianle Duncan Sisijang, Jena, Matama Mutuishi Yelusuga, when I'm Yago, Aloma, Tenja Yanazi Jempejang, when I'm Yaga, Ama can look Jayadwin, Ama can go Niga, the Matari, tell them Yane Kainizo, Losang Kejajang, Ama can go near a telegu Sisibi, Manganetwe, Ama can sing with Mia, Beti Kejajang, Tishia Barim. Orido contestant of Winner Alome, Ama Kantaraga, Natana Satome, Natana Salitaba, and Lin, Insurance Baga, Mangan Jam Sasebi, Tok Baby Dake Sam Yaku, Akuma, Orido Pama, Pianle Sasebi Lodaba, Akuga, Pinshin Til Lebian Nide Galaba, Yusa Yaragaro, Ona, a Bian Lepede Adre, Lota Jare Winam Yaku, Lota Eliab, Nina Jim Pelu Adre, Orido Yama, Send Nip Yipwe, Shilla by Majin Bakema, Alokani, Yuja Shishi Tok Baked up Yabari, Yigazago, Tainzabo Loni Barilo. A day at a mark, a low token layered when I do gap your body. When I'm yago, Jordan, a damn jarge machine, a low latin to ma. Ama can Madame Mupede Lusuga, a dance at Lemetu can be, a low trust sardine, Lemetu carri to wine simpitam, Lemetu be piane when I'm yagule, set to a chain chalka, Lemetu can kejang, low that jarry when I'm yagule, Ama can lay lay sure, damp yatepi, a low truck kind simpitam, tishia barring. Ori do Yamaha, Yamanang and Dream, more wine set to you when Samu be needed. Gardanang at his eyes, set to you go need a coop heavy. Yamanang and Dream, the Tom Salikuni, August Lama Sardina, when Samu be heavy. နောက်ထပ်တဲ့ပုံအနေနဲ့တယောက်နိုင်ငံအကျိုးစီးပွားအပါအဝင်နိုင်ငံခြားရေးနှင့်မြို့နယ်မှုများနဲ့ဝန်ထမ်းများရဲ့အတောအဝင်စီစဉ်များအားအကာအကွယ်ပေးကြရန်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမရော MMDA ကဇူလိုင်လ3ရက်နေ့တွင်ထုတ်ပြန်ပြောဆိုခဲ့တယ်လို့တတင်းရရှိပါတယ်ရှင်။မဟာမိတ်အဖွဲ့များနဲ့ဆွေးနွေးပြောဆိုပြီးတရုတ်ရင်းနှီးမြှုပ်နှံမှုဝန်ထမ်းများထိခိုက်စေနိုင်တဲ့လှုပ်ဆောင်ချက်များအားဟန့်တာကြရင်တရုတ်နိုင်ငံအကျိုးအမြတ်ထိခိုက်စေတဲ့လှုပ်ရမြတ်တွေ့ရှိပါက အခက်အခဲကြုံတွေ့နေရသူများသို့မဟုတ်ကုမ္ပဏီတိုက်ခိုက်ခံနေရတဲ့တရုတ်နိုင်ငံသားများအားအသက်နိုင်ဆုံးကူညီကယ်တင်ကြရန်လည်းပြောဆိုခဲ့တယ်လို့သိရှိရပါတယ်။MMDA ရဲ့ကြေညာချက်တွင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့ဝန်ထမ်းများအားကာကွယ်စောင့်ရှောက်ရန်လိုကောင်းစဉ်သက်ထားတော်လဲအဓိကအားဖြင့်တရုတ်နိုင်ငံသားနှင့်အကျိုးစီးပွားများကာကွယ်စောင့်ရှောက်ရန်သာဦးစားပေးထားတယ်လို့သိရှိရပါတယ်။MMDA ဟာ
ထိုင်နိုင်ကြောင်း MMDA ကပြောဆိုထားတယ်လို့တင်ပြရရှိပါတယ်ရှင် ဟုတ်တယ်တဲ့ပုံနေနဲ့မန္တလေးတိုင်းဈေးပင်ကြီးဘဟိုဝန်ထမ်းတက်ကြိုတွင်အမေရိကန်နိုင်ငံတရုတ်နိုင်ငံမုံတီးရဲနဲ့လက်ရှိနိုင်ငံရဲ့ဖြစ်စဉ်များဟာအကြမ်းဖက်မေးအောင်လိုက်တဲ့မသက်ဆိုင်ကြောင်းသာတင်ကြားနေကြောင်းသင်တန်းတက်ရောက်နေသူများထံမှတင်ပြရရှိပါတယ်ရှင်လက်ရှိဈေးပင်ကြီးဘဟိုဝန်ထမ်းတက်ကြိုတွင်သင်တန်းတက်ရောက်နေသူများကိုနိုင်ငံရဲ့ဖြစ်ပျက်များဟာမေးအောင်လိုက်တဲ့
America, a same, Boma, Bongoni, Pidia Chang, Time Bia Yare, Subionido, Turukai Dwaradon, Jopia Dwani Jaralo, Tenanta Yamni to the Uga Piosuvari, Sibin Jiboho when at the Grudwin, Tenan Amya, Pestan Poka Yajemia, Supe Yadule, Page and the Lupe Nichinjang, Tenan Damia Hamachina Jemia Piponibi, Supe Yadule, where you be, Supe Nichemia, Losami Jam Tishia Bari. Sibin Jibo went at the Grudwin, down with Hansamide, Auchi Yemiaha, Neonia Bakin Samyaga, A. Pemanjare, Trapje to Mialashi, a load, and Yashi Barishim. Now, some day in the bone in it, the town of Sakon Sissingi, Patu Nepatabi, Nina Mamma, Tompone, Puba Mohammed, the Pemiaku, Abbey Taukan Jari, a pinna cam, Yamati to the Yellow Arm, a lane at Jesu Denjang, down Tamro, the Annali, Gogan Tamro, MMTA, Yakaita Do, EE, Nina Mamma, Tompega, Sulana, Tonsay, and Edwin, Putre, Taupian, Jinja Kerelo, the Tayashi Barishim, the town of Sakon Sissingi, Taukan Jang, Sana Topo, Keja Dumiani, Nina Tompeha, Taukan Jang, Piatare, Sana Topo, Matan Tapo Miakule, Popiatare Lutishia Barim, Sayana Shempja. ရဲ့အတွက်ယနေ့အထိအကြမ်းမဖက်သောနေဖြင့်ငြိမ်းချမ်းစွာဆန္ဒထုတ်ပေါ်ပြီးတော်လန်ရေးကိုစစ်စစ်မပြတ်ဝိုင်းရံပေးနေကြတဲ့ရဲရဲနဲ့မြန်မာပြည်သူတရလုံးရဲ့တော်လန်စိတ်ဓာတ်ကိုညီနောင်မမိတ်တုံးဖွဲ့မှအလေးနက်ထားချီးကျူးဂုဏ်ပြုကြောင်းလည်းထုတ်ပြန်ချက်တွင်ဖော်ပြထားတယ်လို့သိရှိရပါတယ်။
ကျန်းကျန်ခံသောစိတ်ဓာတ်နောက်မဆုတ်သောစိတ်ဓာတ်တို့ဖြင့်ဆေးရနာရှင်စနစ်အမြင့်ပြောက်တည်အထိဟန်ချန်ညီညီဆက်လက်တိုက်ပွဲဝင်ကြရန်ကိုလည်းတိုက်တွန်းထားတယ်လို့သိရှိရပါတယ်။ညီနောင်မမိတ်တုံးခွေဟာ 2019年度变脸沙丁客呀，第二年呢，马美特苗个，南充某个苗路个龙松顶白塔个，将每某美苗苗个顶白男人，十来大开列士兵，拉小苗过来，各干特快呢，马美苗个顶白塔被拍张，这伢个，但是看的酷比的酷个，大开顶白列士的路的是哑巴的，但他呢，在公司生意呢不得比，明年来大人辛苦，明年苗内头转来，大部分苗包上列士呀，辛苦个龙松顶白塔被拍的路，MDY 比的个特别他张的人也是哑巴的心。